ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်6ရက်3လ56ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာရိအားကောင်းရန်လိုကြောင်းပုဂ္ဂုတာရိမင်းကြီးဥပမာပြတရားတော်ပြောတယ်ဓမ္မကြီးကိုငါ့ဆံကြအားလုံးနဲ့တမာရိဆိုတာဘာလဲနဲ့လည်းရှင်းရှင်းဒီကြည့်အာရုံတစ်ခုကိုတဲ့ရမှန်လိုက်သိနေတာသမာဓိမှတ်ကြပါဒီလိုလေရှိတဲ့ဒီကိုတဲ့ရမှန်လိုက်သိနိုင်လို့ရှိရင်ဒါဆိုကြတယ်ဒီလိုလေရှိတဲ့ဒီကိုတဲ့ရမှန်လိုက်သိနိုင်သမာဓိအဲဒီကံကြီးသိကြလို့ရှိရင်ဒါနပြုစေလို့ခေါ်တယ်ဒါနပြုစေတော့ရှိတဲ့ဒီကိုသိပြီးတော့တရားလေးတိုင်းသံဃာနဲ့တိုင်တာသမာဓိကိုဟောတယ်ဟောတော့အာယံတစ်ခုကိုတိုက်ဆိုင်စီရှိတာဒီသို့တော်မူရတဲ့နဲ့တိုက်ဆိုင်စီရှိတာဒီသမာဓိသို့တော်မူတဲ့မျိုးဒီရှိရတာလေအာယံတစ်ခုကိုတိုက်ဆိုင်စီရှိလို့ရှိရင်ဒါဆိုကြဒါကြသို့တော်နဲ့ဒီသမာဓိကမျိုးတဲ့မိစ္ဆာသမာဓိရလည်းရှိတယ်ဓမ္မသမာဓိရလည်းရှိတယ်အခုပရိသတ်ဉာဏ်မှာဟောတာကတော့ရှင်အပန်းတော့ရှိတဲ့သမာဓိကိုမှတ်တာဒါတော့တိုက်ရှင်ကြည့်ကြည့်ဝဲဝဲကြည့်ကြည့်ပါကြည့်ရကိုကြည့်ဒါတော့ဆိုတဲ့ပုဂ္ဂိုလ်တွေကြည့်ရကိုကြည့်အဲဒါလည်းခင်ဗျားတို့သမာဓိပဲဘာကမိစ္ဆာသမာဓိလို့ပြောတယ်ဒီပြောတော့ဘယ်လိုလဲပြောရတဲ့ဖြစ်တယ်ဝေဒနာပဲနှောက်တာရုပ်ပဲနှောက်တာသိအောင်ရှင်းနိုင်တဲ့သမာဓိကသမာဓိဝေကြည့်တယ်သိသိကြည့်တယ်ဒါနဲ့သိအောင်ကြည့်နေတဲ့တရားရင်းတွေသံဃာတွေနဲ့သိအောင်ကြည့်နေတဲ့တရားရင်းတွေအဲ့ဒါကြတော့မိစ္ဆာသမာဓိဒီဘောလံတော်ကြီးတာကတော့လေမိစ္ဆာသမာဓိနာရနဲ့ဖြစ်ဖြစ်တွေရှိနေကြတာသမာသမာဓိမိစ္ဆာသမာဓိလည်းလည်းသင်ယူမျိုးလို့ဖတ်ကြတယ်မျိုးလို့ဖတ်ကြတယ်ဒါကြောင့်မိစ္ဆာသမာဓိကလည်းသူ့အနဲ့သူတော့တဲ့သမာသမာဓိကလည်းသူ့အနဲ့သူတော့တဲ့အဲ့တော့ဒီညမှာရေးကြည့်တာကဒါရမတို့သမာသမာဓိအဓိကထားပြီးသမာသမာဓိကိုအဓိကထားပြီးနေတယ်အရင်ကရှိရင်ငါတို့သမာဓိဆိုတာကြီးအလုံးမအရေးကြီးသမာဓိကအလုံးမအရေးကြီးပါတယ်အခုကသမာဓိကြီးအလုံးမအရေးကြီးပါတယ်လို့ပြောတဲ့အခါကျလို့ရှိရင်နေ့ကပြောတယ်သမာဓိမပါဘဲနဲ့သွားခဲ့တယ်အလုပ်တစ်ခုလုပ်ခဲ့တယ်မယုံသမာဓိပါပဲနဲ့ဒါပုဂ္ဂိုလ်နဲ့တရားတိုက်ကျက်တယ်လို့သမာဓိမပါဘဲနဲ့ဒီနေရာကြီးနဲ့လို့ဒီနေရာမှာမတဲ့လို့ရှိရင်သမာဓိမငြိမ်လို့ရှိရင်သိစင်းလက်ကိုသတ်တယ်ဒါဘုရင်ကျင်းသွားတာတော့ဆိုရင်းဘယ်လိုရလဲသမာဓိကျင်းသွားတာခံရကြည့်ပါကောင်းတာရှိတယ်ဆိုလို့ရှိရင်တရားစင်ပါကျင်းတယ်ဒါဆိုရင်တူရကြည့်တယ်တဲ့တဲ့နာမမတော်ရင်သမာဓိကျင်းတယ်ဒါဆိုသမာဓိကဘယ်လိုလဲကရငါတွေဥပဒနာရှိတဲ့နေရာမှာသမာဓိမတဲ့သေးဇာလတ်တယ်လို့အများတို့နိုင်ငံမလဲနိုင်ဘူးဒါလို့သူရကြတာကလေစင်းတဲ့နေရာမရနိုင်လို့ရှိရင်ဒီပြတ်တယ်ဟုတ်လားလေစင်းတဲ့နေရာရနိုင်တယ်လည်းသူကသိကြလေစင်းတဲ့နေရာများလို့ဆက်ချက်ပြီးလည်းနေကြတော့ဒီမှာတော့ဘယ်လိုလဲသမာဓိဘယ်လိုတရားကအောင်ဆောင်ပြီးလို့ပါလားဘုရားဝင်ကြီးလားသမာဓိဝင်ကြီးတယ်တဲ့သမာဓိကရေးကြည့်ဒါကြောင့်ဒီလိုတန်ကြရလိုက်တယ်အနုပါရိတနာသမာဓိတဲ့ရသဝိတ္တနိဗ္ဗာန်နဲ့သမာဓိတဲ့ဒီဒီတဲ့ပုဂ္ဂိုလ်ရတဝိတ္တဟောမှန်တဲ့အတိုင်းဝါဉာဏ်တိဇာနာတိမံကိုတိသမာဓိကြီးဆိုလိုက်ရင်
ဒါပဲအမှန်ကိုကြည့်လိုက်မြင်တယ်။ဘာလို့ဒီမမြင်နိုင်တော့သမာဓိတွေကားလို့ဆိုလို့ရှိရင်ဒီလိုသိဉာဏ်နဲ့ဒီခေါင်းကံမှုရှိတယ်လို့ဒီလိုတရားတွေနဲ့မှတ်လိုက်တာ။သိဉာဏ်နဲ့ဒီခေါင်းကံမှုရှိတယ်လို့မှတ်ကြတယ်။သမာဓိမပါလို့ရှိရင်ဘာလို့မှခေါင်းကံရှိဘူးဘာလို့လဲဆိုတာကိုအယုံကြည်ရှိတာနဲ့မာရိပါဝိသမာဓိနဲ့လည်းရှိစမ်းစမ်းကြည့်ပြီးသွားတာပဲဒါကြောင့်ကြရစိန်သာရေးကြည့်သမာဓိရေးကြည့်ဒါကြောင့်သမာဓိကလေးဆိုတော့သမာဓိကလည်းဒီကိုယ်ဒီကလာနေသေးတယ်ဒီကလည်းဉာဏ်တော်ဉာဏ်နဲ့ကဓမ္မိတဓမ္မတွေသင်္ခါသင်္ခါတွေပေါ်မှာသူကြည့်ဆိုပြီးမြင်တာသမာဓိကလေးဆိုတဲ့သမာဓိကအင်္ဂလိပ်ဖြစ်ပြီးကြည့်ဆိုလာတာပညာကလည်းအတိုင်းအတာကြည့်လို့ရတယ်။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာဘေဝိစ္ဆဆိုတဲ့ဉာဏ်ဉာဏ်ကြီးကိုနိဗ္ဗာန်ကြီးကိုကိုယ်ပိုင်ဖြစ်နေအာရုံပြုတဲ့အချင်းရောက်ခြင်းရခြင်းရလို့ရှင်းရင်သမာဓိဟာလည်းငါတို့ဖြစ်ဖြစ်ရှိတဲ့နေရာတိုင်းမှာအရရသမာဓိကတို့ပြီးပညာကရှိသေးတာဆိုတော့ဒီမျိုးကိုမတော်တော့နဲ့ဒီကိုမပြီးဘူးဒါပဲမပြီးဘူးနဲ့ရငါတော့အဲ့ဒါကသမာဓိနဲ့ပညာကိုပြန်ခေါ်လို့ဖြင့်အရကြည့်ဘူးပြောပြီးအလုံးလုံးနာတာနဲ့ဒါကသင်ရမယ်ဘုရားကြီးဆက်ကြတာသင်ကြတယ်ဒါကသမာဓိကလို့ဆိုလို့ရှိရင်ဘုရားနဲ့သူကြီးနတ္တိဇာနနတ္တိညတ်တာပညာနတ္တိအားဆိုင်တယ်ယံဤဇာနင်းစပညာစသာဝိနိဗ္ဗာန်တန်တိဓမ္မရတာနတ္တိဇာနနတ္တိညတ်တာအပညာကပညာမရှိတဲ့ပုဂ္ဂိုလ်ကဇာနံသမာဓိနတ္တိပညာမရှိကြလို့ရှိရင်သမာဓိကဒီတဲ့အတုံးကြတာဒီမှာတော့ဒီကြည့်တဲ့ဆိုလို့ဘယ်နဲ့အသုံးကြလဲဒီနဲ့ဒီအားဆိုင်နဲ့သမာဓိရှိတဲ့ပုဂ္ဂိုလ်ကပညာဒီကားလို့ဆိုလို့ရှိရင်နာဝဇာနာတိမသိဘူးသမာဓိမပါရင်လည်းပညာကအသုံးဆိုင်တယ်မသိနိုင်ကြဘူးမှန်ပါရေးကြည့်လိုက်တာလားရေးကြည့်တာကြီးပဲယံဤဇာမင်းကပညာကယံဤရှင်လို့ကဇာမင်းကသမာဓိကပညာကပညာဒီကအဖြစ်သမာဓိပညာတော့ပြောထားရတယ်ဟုတ်ကလားဒါရဲ့နိဗ္ဗာန်ကသံတိတဲ့တဲ့ကိုဝေရှင်ရဲ့နိဗ္ဗာန်ကသံတိနိဗ္ဗာန်ကြီးလို့ရောက်ပြီကနိဗ္ဗာန်တိုင်ဆက်ရောက်ပြီဟောဒီသမာဓိနဲ့ပညာနဲ့ဒါပြောနေတယ်အများကြီးပြောတယ်ဒါဓမ္မရတာဒါကြီးတော့ကိုယ်တော်ဟောတာတရားတော်ကလို့ဒါတော့ခရက်ရေးကြည့်တယ်နတ္တိဇာနနတ္တိညတ္တပညာနတ္တိအားဆိုင်နဲ့ယန္တိဇာနစ္စပညာစတာဝိနိဗ္ဗာန်သံတိဆိုတော့မြတ်စွာဘုရားရှင်ဘုရားကြီးဒီအဘိဓါရကံဗုဒ္ဓံဆိုတဲ့အတိုင်းအခွင့်အရေးစကားမပြောဘူးဉာဏ်နဲ့သမာဓိပြောတာလို့မင်းနိဗ္ဗာန်ရောက်မယ်ဆိုတာဖြင့်အမှန်ပြောကြတာလေဆိုတာဒကာဓမ္မတွေသိလို့ကြားတယ်။ဒါကမသိပြောရမယ်။မသိပြောရမယ်တဲ့သမာဓိနဲ့ပညာနဲ့ဆိုမသိပြောသေးကြတာဒကာဓမ္မတွေဒကာရန်ကြီးကြလိုက်မယ်ဆိုလို့ရှိရင်နိဗ္ဗာန်မရောက်လို့ရှိရင်ဘယ်နည်းနဲ့မှမဖြစ်နိုင်နိဗ္ဗာန်မုတ်ဆက်ရောက်ရမယ်လို့ဘုရားမြတ်ကြီးဒီကျင်တာဝန်ခံတယ်။ဒါကြောင့်ဓမ္မတွေဘယ်တာဝန်ခံကောင်းတဲ့သူတော်ကြီးဘယ်ပုဂ္ဂိုလ်ပဲစိတ်နိဗ္ဗာန်ရမယ်ဘယ်ပုဂ္ဂိုလ်ပဲစိတ်ဆိုလိမ့်မယ်ဘယ်ပုဂ္ဂိုလ်ပဲစိတ်ညင်ညိုလိမ့်မယ်ဆိုတော့ဆံများဘယ်လည်းကသတိတာရကတွေအောက်ကိုကြည့်လိုက်လို့ရှင်သလုံးမလို့မနာနဲ့ဟုတ်လားဘုရားရှိတာကြီးပဲနိုင်ငံနဲ့ဘုရားရှိတာကြီးဆိုတာပြောလို့ဆိုလို့ရှိတော့သမာဓိမတိုင်လည်းပညာဟုတ်တိုင်းနိုင်တယ်မသိဘူးသမာဓိကိုသက်သက်လည်းမဖြစ်သမာဓိပညာကျဲလို့ရှင်နိဗ္ဗာန်ရောက်နိုင်ပါတယ်လို့ဆိုရတိုင်းခံရတယ်။ဒါကြောင့်သမာဓိပညာကျဲဒီကလာကျွန်တော်တို့သင်္ဃာကြီးသမာဓိမပါလို့ရှင်ဟာဒီလည်းမျိုးလေးပဲကျွန်တော်တို့သမာဓိမပါလည်းနဲ့ဆိုကြငါရရှိရှင်ဟုတ်လား
ရောက်တာကအနောက်ဖြစ်ဒါကြောင့်သမာဓိမပါဘူးတဲ့တခါတည်းကြတော့သမာဓိမပါဘဲနဲ့ကြားလိုက်သွားကျင်တာကဘယ်သွားကျင်တာအခမ်းရသွားကျင်တယ်ရောက်တာကဘုရားကောင်းရှိတယ်ရောက်တာအဲ့ဒါဘာလို့လဲသမာဓိလိုပြီးသမာဓိသွားကျင်တာကတမျိုးရောက်တာကအဲ့ဒါသမာဓိမပါလို့ရှိရင်ရောက်တဲ့နေရာဌာနရောက်ဖို့ရေးလေတော့ကြွားရင်းနေတယ်ဆိုတာဘာမှမဟုတ်ဘူးဒါကြောင့်ဘုရားရှင်ကရမကြီးကြီးဝိဇ္ဇာကာမေဝိဇ္ဇာအကုတ္တလေတပေဆိုတာသမာဓိဝိပဿနာပေါ်မှာသိတယ်ဆိုတော့ဒီလက်တယ်မသေးဘူးနာဂယံကာမေကိုသင်မြင်နေတဲ့လောကကိုသိနိုင်တယ်ဝိဇ္ဇာကာမေကာမေကံဝင်ကဝိဇ္ဇာသိတာသမာဓိအားကောင်းလာပြီဆိုတော့ဒေါရအယံကိုမတူမလာနဲ့မခံမလာတော့ဘူးဒါကြည့်မလာတော့ဘူးတဲ့ဓမ္မရိယာကောင်းလာလို့ရှိရင်ဓမ္မရိယာကောင်းလာလို့ရှိရင်ဝိဇ္ဇာကဝိဇ္ဇာအကုတ္တလေသမေအကုတ္တတရားတွေလည်းကိုထားမလာတော့ဘူးဒါကအားကောင်းဓမ္မရိယာကောင်းတယ်ဓမ္မရိယာကောင်းပြီးနေပြီးဆိုမှချင်းအဲ့ဒါယံကံမလာအကုတ္တရငါတွေအနာမပြီးနိုင်ဆိုတော့သမာဓိတကယ်ဒီကားလို့ဆိုလို့ရှိရင်ဉာဏ်ကိုအားကိုးတဲ့ဘုရားဘုရားမြတ်ဆိုလို့ဆိုတော့ရှိတယ်ဒါကြောင့်သမာဓိနဲ့ပညာကိုရှင်းခဏပါဠိတော်အတိုင်းဒကာဓမ္မတွေဘက်ကကာရမှာသက်ခွာပြီးပါလားမလုပ်ကြပါနဲ့လို့ပြောလိုက်အဲဒါဘုရားကဘုရားဆံမှာတန်သမာဓိမြတ်နေပြီဒီမှာချင်းကျမ်းနေကြတယ်ဆိုလို့ဘာလို့ကြနေရမှာတောင်းဘာကြောင့်လဲဆိုရင်ဘာလို့နေရဘာလို့ကြနေရဆိုလေဘာလို့ကဒီအရင်းနဲ့စံပြသွားနေတယ်တောင်းဘာကြောင့်လဲဒါကြောင့်ဒါတော့ဘယ်လိုရလဲတခါတည်းကြလို့ရှိရင်တောင်းပြီးပြောတယ်ဆိုတော့ငါတို့ကလည်းအကျိုးကဆက်တောင်းတယ်ကျန်တဲ့တောင်းကြည့်တာလေဘယ်လိုလဲလာထားရတယ်ကျန်တဲ့တောင်းကြည့်နေတာလည်းတောင်းကြည့်ရစကားတတ်တယ်ကြီးရသမာဓိကျင်းတာလည်းပြန်ပြောတခါကလေးဖြစ်တာပေါ့အမှန်တရားရငါတွေသမာဓိကျင်းတာကိုအကျိုးဆက်ပြီးဒါတော့တော့စကားတတ်တာဟမ်ကျန်တဲ့တောင်းကြည့်ကြတာလည်းကြားရတယ်ခဏငါလည်းတစ်ခါကြည့်ဆယ်လို့တဲ့ကြားလို့ဆိုတော့ဝိသမာဓိလိုတယ်လို့ဒါကြည့်ပြောပြီးရလားညာလို့သမာဓိလိုနေတာကိုမပြောဘူးဟုတ်တယ်ညာလည်းမဟုတ်ဘူးကိုယ်ကိုယ်တိုင်ကဒီလိုဆိုမလုပ်ဘူးဒီလိုပဲမျိုးကိုလည်းပြောမသိဘူးဆိုတော့သမာဓိလိုလို့တာခေါ်လဲရတယ်တောင်းရင်မတော့တဲ့နဲ့ပြည့်စုံနဲ့တောက်ပြရတယ်ဟုတ်လားဒါလိုကြသမာဓိလိုတဲ့အဲ့ဒါကတော့ငါ့သမာဓိပညာကိုဘယ်လိုလုပ်ကြလဲကိုယ်ကြည့်တယ်အများတို့လူကအာရုံနဲ့ထားတာနော်အများတို့လူကအာရုံနဲ့ထားတာဒါတော့မသိထားလို့မသိဘူးညာရေးရှိရင်တာရင်တွေနေပတိနေကနာတွေကြီးလို့ဒီကလည်းတတ်တယ်လို့ဆိုတော့ဒီကလည်းကြီးဆိုပညာကလည်းတရားကြီးကြီးဆိုပြီးမသိဘူးပြောပြီးဒီလိုမဖြစ်ဒီကားလို့ဆိုရင်ကြောင်းဒီကိငင်ကြပြီငင်းငင်နဲ့ပြန်ဒီတန်းတူဆိုတော့တနေ့ကြလာတယ်ငါတော့နှိမ့်ဆက်ချက်ပြီးတော့ဘယ်နဲ့ပြည့်တကယ်တော့ဖမ်းကြည့်တယ်သမာဓိကလည်းသမာဓိတွေထိုက်ရပညာကလည်းပညာတွေထိုက်နေဆိုလို့ရှိရင်ဒါရမတွေငါတော့နှိမ့်ဆက်ပြီးထည့်ပြီးသမာဓိပညာကြီးသမာဓိပညာတွေမပေါ့ရောက်လာတယ်မမအောက်ရောက်အဲ့ဒီကသမာဓိပညာတွေမမအောက်ကိုရောက်လာလို့ရှိရင်တခါတော့မှတ်တယ်ခဏကအများတို့ဖြစ်တဲ့ကလေးကတခါတော့အရင်ကအပြက်ကလေးပဲရှင်းသူတို့ကကြည့်ကြလာတယ်သမာဓိရဲ့ပညာကအိန္ဒြေထိုက်လာပြီးဘယ်ထိုက်လာပြီးဆိုမှချင်းဒါရမတော့ဒုက္ခသစ္စာလို့ဆိုမသိကျင်ပါဘူးဆိုလို့အပြက်ကလေးကမနေရတယ်ဒုက္ခသစ္စာလေးချက်ဒါဖြင့်သမာဓိကလည်းအိန္ဒြေချင်းနဲ့ကြည့်ဖို့ပညာကလည်းအိန္ဒြေချင်းနဲ့ကြည့်ဖို့ပဲဒီတော့ဘုန်းကြီးတွေကရငါတွေလောရမကျင်ဒီနှစ်ခုကြီး
Dunia dengan kisah di turut orang sama dengan sini ya lu saja. Macam sekarang ada kisah gula saja. Kisah saja turun ni naga sesuatu. Turun nak juga naga tu. Gula apa dah? Gula kalau yang kisah gula turut orang ada. Gula yang gula turut naga dan tu. Aku tu dia ni. Mana anak nanti kan mana dia tu kisah. Sekarang berada dunia berjumpa ni dia. Saya anak dunia dia. Nanti ni lagi sekarang ada. Berada. Inggrisnya jumpa di sana. Mungkin itu cak berada. Boleh di marang dosa. Boleh marang dosa le. Itu pun ni bangsa berai. Sekarang bangsa dunia kan. Ni bangsa berai juga. Itu kalau cerita di sana. Juga kalau masih banyak kalau juga apa sudah juga kalau sudah ada apa juga bandang kerja sudah ada juga apa ini sekarang aja juga ada aja juga ada juga semua juga kemarin dunia ada Inggris juga juga semua dunia yang juga ada semua juga ni deh sekarang dunia ada lagi dua yang juga dunia ada sekarang juga ada juga Ku ayam di luar itu, bukan senang jangan luar itu. Bukan aku ini negara abang perega negara itu. Luar negara kemudian itu, kemudian aja ni betul. Orang lagi berluar ya, para negara lagi, sudah luar itu nak kaminya, wajar lagi sudah luar itu, sudah lagi. Sudah lagi kalau sudah lagi berluar, dulu. Jangan nak cari dena lalu dari sana, nak dena ni, alah. Terus ni juga jadi dena je, bukan nak jangan ni senang. Macam ni dah, kemarin ni, siapa lagi sebenarnya. Siapa aja dulu ya, sekarang banyak lagi kalau. Juga ni sana ni, dekat ni, dulu sana ni, wadah siapa ni, aja dulu ya, sekarang banyak lagi kalau. Orang rasa di sini, orang di luar, sudah sama. Tapi Inggris itu terlalu ada. Mana juga. Kemarin Inggris lalu, sekarang ada ini dia masih macam. Kemarin Inggris sekarang ada juga. Kisu. Inggris dunia ka alam itu nak kisu lah. Kisu lah orang juga. Ini abang orang itu, jadi masih alur lagi. Tapi kalau turun naik lagi, ayolah. Hanya dengan dia turun naik lagi. Kalau Inggris ni kalau sambil kalau aku itu kan masih pala ada. Ayolah, tapi Inggris kemarin Inggris, yaru aku Inggris saya lagi, semasa. Sekarang ada, yaru lebih juga besar lagi. Kalau bangsa itu, yaru besar, nak juga. Dua Inggris saya gaya, aku tu yang tu, wajar punya tu yang tu. Saya gaya yang tu, naik marah sudah banyak naik sih. Ini kalau jadi banyak jalan, dua Inggris saya lalu, iya, ada mungkin lah. Tapi orang ada, dua lagi ada. Barang sudah senyara, bawalah sudah. Kemari juga, kemari beri. Kemari negara kemari itu. Juga ni ada, di kemari ya, dunia ada justru kemari je. Ni ada. Orang, kemari juga ni. Kemari yang dulu. Orang berapa kemari ya, Tuhan justru. Mak ada yang ada, kemari ya, Tuhan justru. Yang muda nak tahu, lagi. Ayolah. Macam ada di negara ini, Inggris, Bu, macam ada, tidak cikgu, macam cikgu. Sekarang ini nak ada. Raja, sekarang ini sekarang ada. Itu saya nak tahu. Sekarang ini sekarang semua orang ada, semua orang ada. Itu saya luar ada. Semua orang ada, semua orang ada dengan Awak sudah betul saya lagi jadi juga. Semua orang lejar belum juga. Kerana
သူကတမာရီသူကကြတော့ငါတို့ကဉာဏ်နဲ့ပြောလို့တမာရီကလည်းရိုးရိုးပဲအမှန်တည်းကဉာဏ်ကတော့ခါရိုးရိုးပဲဆိုတော့ဖြစ်တဲ့ဉာဏ်နဲ့ဉာဏ်ပါရဲ့ဉာဏ်နဲ့ဉာဏ်ရတယ်လေအကျမ်းကိုမြင်ရကြံနေတယ်တမာရီပညာရိုးရိုးတမာရီရိုးပညာဖြင့်နောက်ကြတော့ဓမ္မတွေကရာဇင်းကြီးကပြောတယ်ဣန္ဒြေအမာရိကိုကြီးကိုပြတ်တယ်ဉာဏ်နဲ့အကြီးကြီးပြတ်တယ်ဆိုပြီးကြတော့သိကျင်းပြပြီးကြတယ်အမာရိကိုမဆက်ဘူးကဉာဏ်ကိုလည်းမဆက်ဘူးကဆိုတော့ဆင်းရဲတယ်အာရုံတိုးလာဆင်းရဲတဲ့အနိစ္စချက်ကိုရှင်းနောက်ကြလာတဲ့အခါကျဒီလိုမကဒါတော့ဒီကိုပြောလိုက်အဲဒီဒီလိုကြရင်ဒီကိုသိတဲ့နိုင်တဲ့ဖြေရအောင်သိတယ်တဲ့အောင်လုပ်တာရဲ့ဆိုပြီးကြတယ်အမာရိနဲ့ဉာဏ်နဲ့ပြန်ပြတ်တယ်မင်းတို့ကတစ်ဆင့်တည်းဒီလိုကြရင်ဒီအတိတ်တိုင်ဟာဆိုပြီးကြလားမင်းတို့အတန်တော်ရရင်ရှင်းနောက်ကတစ်ချက်မရဓမ္မရီရေနောက်ဓမ္မတုံးတွေနောက်ဓမ္မရီနဲ့သုံးစားတယ်ကြီးရင်းလားအဲ့ဒါတရားရင်းမှာဟောပြီတရားပြားပြီနည်းနည်းအားထုတ်စဉ်တိုင်းမှာဟောငါမျိုးနဲ့နည်းနည်းအားထုတ်ဒီတော့ရလိမ့်မယ်ဒီနည်းအားထုတ်စဉ်ကြရတယ်ဇာကြပရိက္ခဏတိုင်းမှာဇာကြပရိက္ခဏတိုင်းမှာတရားရင်းမှာပရိက္ခဏတိုင်းမှာဆိုတာပရမရှိဆိုတဲ့ဆရာတော်ကြီးရှိဆိုတဲ့ဝေဒနာတွေပေါ်ကြောက်ကြည့်ကြတယ်သူတရားရင်းမှာဒီပြောတဲ့နေရာလေးကြောက်ကြည့်ခိုင်းတာကအများတဲ့ငါကြီးကရိုးရိုးပညာရဲ့အဲ့ဒီကမြင်တာရဲတဲ့မြင်တယ်ဘယ်လောက်သူအားရှိကြလဲမြင်တယ်ဟုတ်ကဲ့အဲ့ဒါအင်္ဂလိပ်မထိုက်သေးဘူးမဟုတ်ကဲ့မထိုက်သေးဘူးဒါမှမရဘူးဆိုတာလေနောက်ကြတဲ့ဓမ္မတွေဘုရားအားပေးလိုက်ဒါမှမဟုတ်ငါနဲ့အားပေးလိုက်ဒါအဖြစ်ကြီးနဲ့အလုံးစုံကိုခင်ဗျားတို့မှန်တယ်ကြီးလို့သိနေတဲ့ရင်းကြီးကိုဟောင်းတတ်နေတယ်အဲ့ဒါခင်ဗျားတို့ကြည့်ကြည့်လို့ဘုရားဒီလိုပြောလိုက်ဟုတ်လားမလားအဲ့ဒီလိုပြောရတဲ့ခါကျတော့ဓမ္မတွေကဘာမှကြည့်ရဘူးဆိုရအောင်လို့ဆိုတော့ဆင်းရဲတယ်မပြောလိုက်ဓမ္မရီရောပြောလားပညာရောရင်းနေတော့ဆိုရင်အဲ့ဒီလိုဘာကြောင့်နေတိုင်းတန်ဝေကထွက်ပြီးလို့ဆိုတာဒီဟာကြည့်ပြီးဆက်တဲ့ဆက်ရင်းရလားမဟုတ်လို့ရှိရင်တရားနိုင်ရက်လိုက်ညာတော့ရုပ်ဆိုင်တက်အားပြီးအင်္ဂလိပ်ထိုက်လာအင်္ဂလိပ်ထိုက်လာတော့ဒီရတဲ့ဒုက္ခဆိုဒုက္ခစိတ်ကိုရမခံဘူးကွာဒီတရားကိုမိစ္ဆာဘဂဆိုတော့မသက်ရှိဘူးအမာရီလည်းမသက်ရှိဘူးဉာဏ်လည်းမသက်ရှိဘူးဆိုတော့ပြင်းလာတဲ့အခါကျတော့ခဏကအရင်ရိုးအမြင်သက်တဲ့ဥစ္စာတဲ့အမြင်များတယ်အဲဒီလိုဆိုတော့ရင့်လာလိုက်တယ်ရင့်နေတဲ့တခါဘုရားအားပေးတယ်ဒါရမတို့ငါတို့လောက်တာလဲဘယ်နည်းတော့ငင်းရလိုက်တော့ကြီးငင်းရလိုက်ငင်းရတယ်ဘယ်မှမပြတယ်ကြီးလို့တရားငင်းပြီးတခါတော့ခင်ဗျားတို့ကဒီကနေ့ဆင်ပြကြီးမှကြီးဒါရမအဲ့ဒါကိုကြိုးစားနေတယ်ဒီတော့ကိုကြိုးစားမယ်ဆိုလို့ရှိရင်ဓမ္မရီကလည်းမဟုတ်ဘူးပညာရယ်အဲ့ဒီငဲ့ပြန်ပြလာတော့ဒါရမတို့ဆိုရပြီးတယ်ငင်းတယ်ဘယ်လိုဆိုတော့လဲအေးပါကြမင်းကိုကြာမကြာကြဒါကဆိုဒါကြောင့်မင်းကိုကြာမကြာကြဘယ်လိုကအလုံးစုံသင်ကြအောင်ဖြင့်မာရီရိုးတဲ့မျိုးတွေနဲ့အင်္ဂလိပ်ကြီးတွေရဲ့အင်္ဂလိပ်ပြန်လို့ဒီတဲ့ခါအပ်တဲ့ကြီးဆိုတော့နောက်ပြန်ထိုက်အောင်လုံးလိုက်နေဆိုလို့ရှိရင်ငါတို့ရောင်းရင်းလို့ကြာမကြာအိုးလို့ကြောက်လို့တက်တက်နဲ့ဘာမှမဆိုင်အဲ့ဒီကိုငါတို့ဒီဘက်ရောက်ဘာကြောင့်အဲ့တော့အာရုံတဲ့ပုဂ္ဂိုလ်ဖြင့်ရင်းရင်းပြီးဥစ္စာအာမလို့ဝိသံဃာတံကြည့်ရတဲ့နာလည်းနာရတဲ့ဘုရားလည်းဘာလို့ဒီလိုရှိကြလဲဆိုတော့ဘယ်လိုလဲဆိုနာမလာတဲ့လူတွေစိတ်ကိုခင်ဗျားတို့စိတ်တာဒုက္ခခင်ဗျားတို့ဆိုအဲ့ဒီဉာဏ်ကြီးကလည်းမငြင်းဘူးအဲ့ဒီအေးကြီးရတယ်ဆိုတော့ခင်ဗျားတို့စနေတာခင်ဗျားတို့ကဘာလို့မျိုးဖဲ့ပြီးခင်ဗျားတို့စနေခင်ဗျားတို့ရရင်လည်းအဲ့ဒါဘုန်းကြီးကလည်းလက်ခံတယ်ခု
Nanti saja mengalami ini. Bukanlah, dah semula lalu dah. Dah semula lalu dah. Kalau ni, jangan lah. Ada. Mana yang semua, mana yang beri solusi. Dah. Dah yang saya sini malam jual dah. Ada, mana jual dah. Mana? Mana yang lebih jangka saja. Sekarang ada. Kemudian tahun lagi pasti. Ane kemudian tahun lagi ada. Awalnya, lebih jangka saja. Nabi berkata, hanya lebih belajar, lebih jangka saja. Semua abu dalam merana, lebih abu belajar, hanya berkata. Langsung jadi, hanya baca. Berkata, lain semua itu. Ada siapa nak saya? Kalau mungkin lain nak saya. Saya ni berkata. Lama malu lele. Lama malu, Maisa tamari. Ayah, Maisa tamari juga. Era Maisa lagi. Maisa lagi. Ane juga lagi boleh. Mama ada juga, semua ada juga. Jadi juga. Mana ada juga. Ni ada Maisa, lagi dia Maisa lama juga. Jangan juga sini dah, ya, kalau tu. Semua juga ada berjalan, mana saja. Mana tu jangan juga sini. Ayat berada sana. Dan berlalu dengan orang sana. Maisa kemari ya, Maisa nyanya. Orang juga, macam saya di, lalu macam saya. Jadi berlah. Orang orang macam jalan, macam berani, itu yang berjumpa macam. Jangan juga sini, macam yang berjumpa. Orang macam jalan, tu saja. Kalau ada, kalau macam yang jangan juga. Apa benda jangan berjumpa. Jangan jalan berjumpa, jangan juga. Alah, juga orang jangan berjumpa. Orang ada, mana jual orang ada. Mani alu jangan saja, nabi berbuat darah, semua acuan acuan jenak. Semua orang ini jangan ada lah, yang juga. Yang ajar lah, beri buntai mana, kalau semua orang yang japa. Juga. Orang jalan, negara yang itu ya, negara yang semua orang macam mana, negara yang ini, ayah, bukan semua orang ini sudah ini. Maisa kemari ni, Maisa yang mana ni jangan, macam bagi ni ya. Dah ada. Tiada. Maisa yang lamro tu. Karena yang lamro tu. Orang kemari, penjual ni ada. Karena yang lamro tu, yang kemari Maisa yang lamro tu. Kemari yang kami nak ni ada. Orang ada, solusi, macam ada. Saya mungkin lega mana ni, ni. Cuma dengan orang Malaysia, tu sekarang ya. Juga berada juga kanya. Ada berada juga, ribu orang sekarang. Malaysia kemari, Malaysia. Berapa? Malaysia kemari ni Malaysia berapa? Orang langgar, orang langgar aja ni berada, beriman jalan ni ada. Orang yang aku dah dengar orang ada langgar jalan. Dalam lajang itu berada solusi ni. Mereka langgar lajang itu ada sama. Ada, saya malam ni ada. Saya malam ni ada lain ada. Sekarang kita belajar ni ada macam itu ada sesuatu. Mengalir dengan helanya ada di mana sih tidak. Kalau ada jalan lagi. Mereka mana baca ni? Yang muda kan ada kerja besar kerja, kerja ni, sini ada kerja, sini tanah lagi. Macam berapa? Berapa juga. Jadi dengan lagi, jadi berapa ada sudah ada. Abi dengan lain nak juga, semua orang mana sih, bulan nak juga, lagi sampai berapa ada sudah. Beginilah.
Doraju Galation, David and Danga and Sura, Abu Megan, Magaja, Mesa and Marina, Mesa and Leva, Dimension that Mesa and Leva. All in an area near Bidicala, the Gala Mura near Bidicala, Bullet. But this is really like the Ransom, Jenny, Mesa and Maria, Mesa and Ora. Raranare, when you are alive and relation, now there is in her, Material and man are running with a pillar. When you are alive and relation, now there is something as well. Never right. Hold when you are alive and relation, now there is something as well. Now, here, Savia, see that. Then you go outside then. Come on, like, come on, when you like, make a man along Malaysia, Malaysia, and you know, this is a good year. However, and you know, this is a good year. Many are in the Mara, you read for an opinion. Many are thankful. You read that much of the better. However, you read against the Gaza and the Gaza and the Saturday. You never have used it. Deliver Navera, Radanda, we are German and Australia. And inside the little valley. You were you don't run in the wagon on a bank. I don't know that. Deliver there. And when you are against the people, you never, never. Never allowed to be many of them drop reality. Had a need to know you will so, do not know, that we will not have a hand in the parliament near Mesa. Don't do that. They are not making it. Who are the managing it? I don't know that a figure in your building and many other for the work. Figure in my Yara, and I'm making London now. Don't make that making landmarks. Do that at the religious. But only take out. You know about the very well in the family. I mean, you are laying at that. The telling about the area of the mission. You know, not to be a joke. The guy is joking. When you will have, die now and around a very long day. And I'm not going to like that. You land in the Javis, many are Langer. Many are Langer of Tagu. You remember. Oh, that's not that. Very, very new to the lake. You got a woman, I love it. Some form is valid. You remember. You remember. Woman, I love everything. Oh, come with report is better. Nami are Langer. Oh, you remember for that. Oh, come with that. Because you I have a problem. You are not like you are not like that. You are not like don't say it. Oh, you are not. You are like that. No, don't mean that. You are alone. You are a
အဲ့ဒါကိုကြောက်ကြတယ်ကွာဒါသိချင်းသိစိတ်ချက်သိတာဆိုပြီးဆိုရတော့သိချက်သိတယ်လို့ယူလိုက်ဒီကတော့မဟုတ်ဘူးဒီများချက်သိတယ်လို့ယူလိုက်ဒီတော့ကဒီများချက်သိတာမဟုတ်ဘူးသိချက်သိဘယ်လိုလဲကိုယ်ကိုကြာဘူးဗျအဲ့ဒါတရားထုတ်တာပဲကိုယ်ကိုအားထုတ်တာကိုတော့ခင်ဗျားတို့ကိုယ်ကိုအားထုတ်တာတော်တော့ခဏဒီနေ့ခဏကြီးလည်းရအမကိုယ်ကိုတဏှာကြီးတော့ဆိုတော့ကိုယ်ကိုတဏှာကြီးလောက်ဆိုလို့ရှိရင်တော်ပြီလို့ဆိုတော့ကိုယ်ကိုမင်းမယူနေတာလည်းလားမင်းမယူနေတာလည်းလားဒါလို့ဒီများပေါ်မှာလားကိုယ်ပေါ်မှာမဟုတ်ပါဘူးဒီမြန်လည်းကသေးလာပြီဘာပြည့်နေတာလဲသူကဘယ်ကဘုံတောက်ဒီနာကြတော့ဆက်ပြီးလို့နေတာဘာပြည့်နေတာလဲတော့ကဘာပြည့်နေတာလဲကိုယ်ကြတော့ဆက်ပြီးဟုတ်လားအဲ့ဒါသူတို့ပြောကြပါဆိုတော့ဘုန်းကြီးတွေကဓမ္မတွေကိုယ်ကိုပြုဖို့ပြောပြီးနော်ဆက်ဆံကိုယ်ကိုပြုဖို့ဆိုတော့ဘုရားပြောရမှာဘူးဒီနေ့တော့ဓမ္မတွေလောက်ဆိုနေတော့ရှိဓမ္မတွေလောက်ဓမ္မတွေလောက်ဟုတ်လားဓမ္မဒိဋ္ဌိလောက်ဓမ္မတွေလောက်ဆိုလို့ရှိရင်အေးဒီကပြည့်သွားဟုတ်လားမဟုတ်ရဓမ္မတွေလောက်ကြတော့ဒီနေ့ဆိုင်နေရှင်းတယ်ကိုယ်လောက်နေကြတာလေဟုတ်လားဓမ္မတွေလောက်ကြတော့ဘယ်လောက်ဆိုရင်ဒီလိုပြည့်သွားမှာဆိုရကြတော့မြန်မြန်ပြည့်တယ်ဓမ္မတွေလောက်ကြတော့ဓမ္မတွေစကားဟုတ်လားဓမ္မတွေလမ်းကြတော့ဒီတရားတွေကပြည့်သွားတယ်အခုလိုလောက်ကြတော့မျိုးလုံးလို့မပြီးဘူးလို့ညတာမှဟုတ်လားဒီလောက်ကြပြီမကူဘူးလားအဲ့ဒါဟိုကိုယ်ရဲ့ဟုတ်တာကြတာပြည့်ကိုယ်ရဲ့ဟုတ်တာကြတော့ကျောက်တော့ကိုပါလုံငါရရဦးဒီပါရမဘောဘူးကြီးရင်းနေလားအဲ့ဒါတော့ရင်းနေဆိုတော့မဟုတ်ပါဘူးအဲ့ဒါဒီလိုတဏှာကြီးနဲ့နှိပ်ပါတော့တဏှာကြီးလမ်းနှလမ်းမခိုးရတဲ့ပုဂ္ဂိုလ်ကိုဆိုးတာရင်းနေလားဘုရားရဲ့မြေကောင်းလေးဆိုတယ်လေအမှုနဲ့လမ်းနှလမ်းကိုဆွဲချပြီးကိုယ့်ကိုယ်ကိုမသိတဲ့ပုဂ္ဂိုလ်ကိုဆိုးတယ်ဟုတ်ပါဗျာအကုန်လုံးနဲ့ကိုယ်လာပြီးတော့ဆင်းဒါတော်တော်ယူကြည့်ဒါကဓမ္မတို့ကိုယ့်ကိုယ်ကိုဆွဲကြဒါကြောင့်ကိုယ့်ကိုယ်ဆွဲမှာလားကိုယ်ကိုယ်ပေါ်လို့ရမှာနော်အတော်ရဖို့လုပ်ကြည့်တယ်ဆွဲရတော်ရဖို့လုပ်ဆွဲကိုယ်ကိုယ်လုပ်ကိုဆွဲဆိုတာဓမ္မဒါတော့ရဘုန်းကြီးပြောမှာဆွဲဆိုလို့ရှိရင်သူ့ကိုနည်းနည်းကြံပြီးတော့အတော်ရင်းနည်းနည်းကြံမကြံဘူးလားအဲ့ဒီကလုံးဝမရှိရင်ကောင်းတယ်ဒီလိုကတတိယကအငတ်ထားတာလားလို့မေးလို့နဲ့အငတ်ထားတာမဟုတ်ဘူးခင်ဗျားတို့အငတ်ဆိုတာမျိုးကဒါမျိုးကိုဆိုတာမဟုတ်ဘူး။ဘာငရာမှာတောက်ကြောက်ကြရတဲ့ပုဂ္ဂိုလ်ကမှတ်တယ်။ဘယ်တော့မှမရဘူး။ရသေးရတာ။အမင်းမျိုးကဒီဘဝအမင်းမျိုးကိုတောက်ပြီးနောက်ဘဝအမင်းမျိုးကိုတောက်ပြန်တာရလို့ကမရဘူး။ဘယ်လိုလဲဆက်တောက်ပြန်တာ။အဲ့ဒီတန်မြဲရှိတဲ့ပုဂ္ဂိုလ်ကအငတ်ပါ။ခင်ဗျားတို့ဒီဘဝမှာတကယ်အားထုတ်လိုက်မှဆိုလို့ရှိရင်ခင်ဗျားတို့သမာလောဘမရှိတဲ့အတွက်အမှတ်ကြည့်ပါလိမ့်။သမာဓိဉာဏ်နဲ့အနာတမာရီနဲ့ပဲပညာနဲ့ပဲအငတ်မပြေသေးဘူးလားအငတ်ခေါ်တာကလေးကငတ်တာတော့မျိုးတော့လောဘကငတ်ဒီစိတ်ဓာတ်တွေကအငတ်ကပဲနေဒါပြင်အငတ်ပြောက်သေးပြီးမဲ့ရင်ရေးတယ်တောက်တယ်နော်တောက်တဲ့ဆမှာပြန်ဒါကိုသိပါလိမ့်မယ်ယုံကြည်ကြလားအခုတော့ငါတို့ကတခါလဲဒီနေ့ငတ်ပြီးတဲ့နဲ့ခင်ကြတဲ့မျိုးချက်ဖြစ်တယ်ဘယ်တော့ကြရပါလိမ့်လဲငါငါလည်းငါဟုတ်ကဲ့ဝါမရှိရလားမရှိကြဘူးလားမရှိကြဘူးလားတော့နေနေကြကိုယ်လေးကြီးဒါဆက်ဆက်ရှိဒီတော့ငါကိုယ်လည်းငါဆိုအဲ့ဒါကမဖြစ်ပါဘူးငါတော့မဖြစ်ပါဘူးဒါကြောင့်ဘယ်မှာလဲလူကလာတာနေတော့ဒီလိုဖြစ်နေလားအဲ့ဒီလိုတော့ရတယ်ဒါဆိုတော့ကြအတန်သေးတယ်ဒါဖြင့်နောက်တော့ကြည့်ကြပါဦးဟုတ်လားဒါကငယ်ငယ်ချင်းတွေကသူ့ရဲ့စစ်တဲ့ဘိုးကျိုးကုန်းဆိုတော်ဒီဟာဒိဋ္ဌိရေကောင်းဆန်းနိုင်လာဘူးလားမေးကြည့်ရမှာလာလို့လားဒါဖြစ်သွားတော့
နိဗ္ဗာန်ရောက်သွားတော့လောကဆိုတဲ့အနတ်ပြတ်သွားဒါကြောင့်ခမတို့ဒီမှာတပိတ်နဲ့လာရက်သေးရဲ့သင်္ဃာတို့ကဟန်သွားလိုက်ကြရောက်သွားလို့သိနေပါဘူးဒါလို့ကြည့်လို့မှလည်းကိုယ့်ကိုယ်ကိုကြည့်နေတယ်အာမသိစိတ်ကိုသိဘယ်တော့ကြရလားဒါကြီးလို့ပြောတာတော့ဆိုတော့ငတ်လို့သွားတာယုံကြည်လားအဲ့တော့ဒီငတ်ပြဒနာကြီးကိုကြည်ကြည်ချင်းငတ်ရင်လေးကိုတောက်ဆိုးမှလာတယ်တရားစိတ်ညငတ်ပြဒနာပြေးမယ်မင်းတို့ရှင်နေဒီကငါပြေးလို့ဟိုကမင်းတို့တောင်းတာတန်းရှင်ဘယ်ကပြရလဲတိုင်းမှာဟိုလာမဲ့ပြရတယ်အခုငါကငတ်တာရှိကြီးပါလားလို့ဒါကငတ်တာရှိစိတ်ကလားစိတ်ကအငတ်ပြတ်တာစိတ်ပြောရတော့ဟုတ်တာဟုတ်တရားဓမ္မတွေသိတဲ့ငါဖူးလို့ရဲ့လောက်တော့ကသူကစံပေါ်စံပေါ်လေးပြနေတာဘာသာတရားဓမ္မတွေလောက်ကြကြမှာဆိုတော့ငတ်ပုံတွေကိုပြောရချင်တယ်ခင်ဗျားတို့လုံနေတယ်လောက်ကြည့်တာဟောတို့ဒီအငတ်ပြင်ငါတို့လောက်ရတာမကြည့်တော့ရင်တူတူကလာတော့တယ်ဆိုတာခင်ဗျားတို့ကိုယ်တိုင်သိဟုတ်ကလားအဲ့ဒါတန်ကြတော်မရှိခင်ကလည်းအဲ့ဒီတန်ကြတော်ရှိသေးတာအဲ့ဒီဒီကံမှာကပဲရှင်းရရရှိသေးတယ်အဲ့ဒါကသီလပရိပါဝိတသမာဓိမှာကလည်းဟောဒီသီလပရိပါဝိတသီလကိုတောက်ပြီးပွားများနေတဲ့ပုဂ္ဂိုလ်သမာဓိမှာကလည်းသမာဓိကများစွာရှိပြီးရှိသမာဓိပရိပါဝိတတဲ့သမာဓိကြည်ပြီးတဲ့ပုဂ္ဂိုလ်ပညာမှာကလည်းဟောဒီမာနိတန်တော်တယ်ဒီလိုကြသမာဓိကြည်ပြီးလာပြန်တော့ပညာကအားရှိတာလေပညာပရိပါဝိတံပညာကအားရှိပါတဲ့ပုဂ္ဂိုလ်တော့ပညာအားရှိပါတဲ့ပုဂ္ဂိုလ်ကြပြန်တော့လေပညာပရိပါဝိတံစိတ်တံအာသေစိတ်တံမှုရှိသည်ပညာဘယ်လိုလဲအစဉ်တန်တိုင်တိုးပြီးလာတဲ့ပုဂ္ဂိုလ်ကြတော့ဆိုတော့အာသေတရားပညာကြောင့်ကုန်ပါဘုရားရဲ့ပညာကြောင့်ကုန်ပါဘယ်တော့ပညာကိုတမာရီကအားပေးတမာရီကိုသီလကအားပေးဒါဖြင့်သီလသမာဓိပညာဆုံးမအာသေကုန်ဒီကြအဲဒါသီလသမာဓိပညာဆုံးမပါတဲ့အာသေတရားတွေဆုံးရနိဗ္ဗာန်ပဲဒါရှင်ယုံကြည်ဘာသာဆုံးရမယ်အဲဒီကတော့သံဃာတော်ကမှတခါတော့သီလပရိပါဝိတသမာဓိမှာကလေးသမာဓိပရိပါဝိတပညာမှာကလေးပညာပရိပါဝိတပညာပရိပါဝိတစိတ်တံအာသေစိတ်တံမှုရှိသည်ဒါတော့ကောင်းစိတ်တယ်ပညာလိုရင်းဒီနေ့သီလကပရိပါဝိတသမာဓိကပရိပါဝိတအဲ့ဒါပညာကမှဒါဆိုရင်မိုက်ကိုအာသေတရားသုံးစေနိုင်တယ်ဒါရှိဘုရားကသုံးနေတယ်ဒါကအခုအဆောင်ရံကတော့ဒီလာတော့ပါမှာသမာဓိကသူတို့ပါမှာပါလေဓမ္မတွေအခုမပါဘဲနဲ့မသိဘူးအခုဘုရားကသုံးနေတယ်ဒါကအခုအဆောင်ရံကတော့ဒီလာတော့ပါမှာသမာဓိကသူတို့ပါမှာပါလေဓမ္မတွေအခုမပါဘဲနဲ့မသိဘူးဒါကြောင့်သီလဝိတ္တုသုတ္တဝိတ္တုဒီဟုတ်လားဒုက္ခဝိတ္တုဝိတ္တုကျမ်းသီလလုံခြုံမှာသမာဓိကျက်လို့ရသမာဓိကျက်လို့ရမှာပညာဘက်ကိုကျက်လို့ရကူးလို့ရဖတ်လို့ရဒါမှမဟုတ်ဘူးရင်းဒါဖြင့်ဒီလိုလည်းပြောစီကြတာနဲ့ရမှာတော့အများကငါးပါးပြလာရလေဘုရားရှိမထိုင်နဲ့ဆိုရတော့ဝန်နေမှာရှိတယ်နော်မဆိုင်ဘူးလို့ရှိဟောက်ဘူးလို့ရှိတော့ကြောင့်အာရတိလာလူတိလာမှာဖြစ်ဓမ္မတွေအမြဲတိလာလို့ဟုတ်လားဟုတ်အာရတိလာဘာတိလာလဲဟောက်ဘူးလို့ရှိပါတယ်မဆိုင်ဘူးလည်းနေတယ်ဒီကအဲ့ဒါမိစ္ဆာတိလာလို့ခေါ်တယ်အဲဒီလာကိုမပြတ်ဆုံးနေလို့ရှိရင်ခင်ဗျားတို့အထုပ်တဲ့ဓမ္မရူပဒနာလောက်ဟာပြီးပြီးဆက်ဆက်ပြီးရမယ်ဒီမပါလို့ရှိရင်ဘယ်နဲ့ပြတ်မလဲလို့ပြောလို့ရှိရင်ဘယ်လိုပြောပြ
အောက်ကမြေကမကြည့်ဘူးဒီပေါ်မှာဓာတ်တွေရောက်တယ်ဒါကပြေးလိုက်ဆိုတော့မြေကြီးတဲ့ပေါ်ဓာတ်တွေရောက်တယ်ဒီကသုံးရမှာလားဆွဲရဘာလို့လဲမကြည့်ဘူးလို့လူကြီးကလူကြီးလို့ဒါရင်သီလမြေနဲ့ဒီပဲသမာဓိကကြောက်နေပြီပဲဒါဟာပညာနဲ့ဒီပဲတိုင်လို့တဲ့လက်ကဝရိယနဲ့ဒီပဲအဲ့ဒါအောက်ကမြေကြီးဆိုတော့ကြောက်နေတယ်ကြောက်နေရင်ဒါမဖြစ်ဒါကြတဲ့နဲ့ဘာထုတ်လို့မပြတ်တော့လူကြီးအဲ့ဒီကိစ္စတွေကလည်းဒီလဝေလာလည်းညွန်လို့ပါသမာဓိပညာဝေလာဆိုကြွပြတ်တာရတာလေဒီလားဆိုသိနေမှရေးကြည့်သိနေမှရေးကြည့်တယ်ဆိုတော့ကြဒါကြောင့်ဓမ္မတို့အများရဲ့ရေးဟာအများရန်ဒီကရှိပြီးဒီကလာနေတော့အများရဲ့ကာရကကျတော့သိသိနေနေပူသားလေးပြောနေပြီသိသိငါကဒီလောက်ရှိနေလို့ဒီလောက်ကျိုးဒီလောက်ကျိုးတယ်ဒီလောက်ပေါက်ဒီလောက်ပြတ်ဝဲကြကြလားဒါကြောင့်ဒီလားကျိုးကခင်ဗျားတို့လုံငန်းလုံးဒီတော့မှခွန်ကြီးပြောတော့ဝေဒနာတွေကိုတမာရီနဲ့ပညာနဲ့ကျိုးလို့ပြောလို့လိုက်လို့ဆိုခင်ဗျားတို့အာဘောဘုရားကုံရမိတ်တာကိုဆိုခင်ဗျားတို့မရောက်မရှိပါဘူးသူတို့ဆက်ကြဆက်တောင်းသီလပရိပါဝိတော့သီလကိုဘာလို့ဆန်းဆက်တဲ့ပုဂ္ဂိုလ်ဓမ္မရီမှာကလေးဟောဒီဓမ္မရီကများစွာကြည့်ကြည့်ရတယ်ဒီဓမ္မရီပရိပါဝိတော့ပညာမှာကလေးဟောဒီဓမ္မရီပရိပါဝိတော့ဓမ္မရီကိုများများကြည့်ရတဲ့ပုဂ္ဂိုလ်ကပညာမှာကလေးပညာမှာများစွာကြည့်ရတယ်ကွာပညာပရိပါဝိတော့စိတ်ကပညာကိုကြားများတဲ့စိတ်အာဘောတရားတို့မှာစိတ်တန်စိတ်ကြီးလို့ဆိုလို့ပညာကလွတ်နေတာကတော့မှန်တယ်။ဒါတော့ဟုတ်ကူကြီးလို့လေဒီလားနဲ့ဓမ္မကြီးကူကြီးလို့လေဒီကဒါရင်ငါတို့ဒီအဘိညာကိုပြောလို့သိရရင်းရသိရဘာကြောင့်ကြလို့ရှင်းလို့ဒီလားဓမ္မကြီးပညာကိုရှင်းဒါရမတို့ဒီကလောက်ကြကံပါမတိုက်ကြဘူးဒါကြောင့်ဒီလားဓမ္မကြီးပညာရင်းနေတော့ဖြင့်အဆုံးပြောတဲ့မျိုးတွေကမှတ်တယ်တော့ဓမ္မရီဒီလုံးနဲ့ဟောလို့ပြီးလို့နေကြရမှာဖြစ်ဖြစ်အဲဒါမပြောဘူးဖြစ်တော့ဘူးဒီဆိုလို့ရှိရင်လည်းမဖြစ်နိုင်ဘူးဒီဆိုလို့ရှိရင်မဖြစ်နိုင်ဘူးအဲဒီမှာဓမ္မရဲ့ဒီလိုရတဲ့ကြောင့်ဘယ်နှလုံးပါလဲဒီလားဓမ္မရီပညာဒီလားဓမ္မရီပညာသုံးပါတာလေတဲ့ဆန္ဒကမြေနဲ့ဒီလားနဲ့ဒီတယ်ကြောင်းနဲ့ပါနဲ့ဒီတယ်ဘာနဲ့ဒီနဲ့ဒီတယ်ဘာကံတို့တဲ့ဝရိယလက်ငင်ငင်နဲ့ပြောလိုက်လို့ရှင်းပြီငင်ငင်လည်းငါပြောလိုက်ရလို့ရှင်းဒီတော့ဒီတော့ပြောလို့ရှင်းတယ်ဆောင်းရကိလေသာပြီးတော့တန်ရုံးကိုကျိုးတယ်အပင်းနဲ့မကြောက်ကြဆက်လာတာဘူးဆက်လာလို့ရှင်းကြနေမှာဒါကြောင့်ဘယ်လိုဘုရားကြီးကဘုရားသောတံပရကမဘုရားသောတံပရသောတံသမာဓိရဲ့ရည်ရင်ကိုထိုင်ငါရပြီးတော့ကျိုးကျင်နေကိုပရကမလုံးဝကြီးပုံရဆက်လိုက်တာလေတာမေသမီးကဗမနာကာမအာယုန်တွေကိုဘယ်လိုဆက်လိုက်လို့ပြစ်လို့ရှင်းလဲတဲ့တခါလေဒီဥစ္စာဟာကြက်သွားတာလေကွာဒီလိုပြောရမှာတော့ဆိုတော့သင်္ခါရမံဆယံညတ်တော်ခင်ဗျားတို့ဝေဒနာလေးကသင်္ခါရကြီးအဲ့ဒါကိုသိဉာဏ်မြင်နဲ့ပြသိဉာဏ်မြင်နဲ့ဒါပညာတို့ရည်ကြည့်တာပညာတို့ရည်ကြည့်တဲ့ဓမ္မတို့ဘုရားသောတံပရကမတာမေပရိညာပြောတာသင်္ခါရမံဆယံညတ်တော်သင်္ခါရဘုရားဆိုတော့ခင်ဗျားတို့ကလည်းပြောတဲ့ဝေဒနာဟူကြည့်တာသင်္ခါရကြီးဆိုတာအဲ့ဒါလေးကိုကိုယ်ညာနဲ့ဉာဏ်ကြည့်ကြတာသိပြီးပြတ်သွားလို့ကိုယ်ကြီးရတယ်သိပြီးပြတ်တယ်ဆိုကိုယ်ညာရတယ်ဆိုဒီပြတ်တယ်ဆိုတော့လည်းကိုယ်ညာတော့ကြားပြီးသေးတာအဲ့ဒါလေးကိုယ်ညာကိုသိလို့ရှိရင်အတ္တ
ဆိုတော့နိဗ္ဗာန်လို့တဲ့ယမနာမကောင်းမှုကအပပြီးတော့ယန္တာဖြစ်တဲ့ရောက်ပြီးဟောဒီရှိနိဗ္ဗာန်ကိုရောက်တဲ့ယန္တာဖြစ်တဲ့ကွာဒါဖြင့်ဓမ္မတို့ခရရတဲ့လေးပုံတဲ့တဲ့လေးကိုကြည့်ရတယ်အရေးဟာဖြင့်ဒီတော့ပုံနဲ့ပုံခန္ဓာကိုယ်နဲ့တောဆိုမလို့ရလို့ပဲဘုရားပြောလိုက်ပါတယ်ဒီကံကိုခေါ်လိုက်တယ်ဆိုတော့ငါတို့ကြားစိတ်ကလေးပေါ်တယ်ပြန်ကြည့်တော့ပုံပြန်ကြည့်မြင်နေပြန်ကြည့်တော့ဘယ်နဲ့ပုံနေဟုတ်လားပုံနေလို့ပြီးတော့အဲ့ဒီဘယ်မှာပုံတော်လို့ပြောလိုက်တော့ဘယ်နဲ့ပြောငါတော့မှပုံတယ်ဆိုကြတာဟုတ်ဘယ်ကြဘယ်မှာပုံငါတော့မှပုံနာရဏပုံကြတော့ဒါလေးဒီကားလို့ဆိုလို့ရှိရင်သင်္ခါရတရားမို့ပုံရင်းဆုံးတာတော့ဘူးသင်္ခါရတရားမို့ပြည့်ချင်းဆုံးတာတော့ဘူးပုံရင်းဆုံးတာတော့ဘူးလို့ခင်ဗျားတို့မသိဘူးအဲ့တော့နားစီကိုကြံရေးလိုက်ပို့တာဘယ်သူကလိုက်ပို့တာအဲ့တော့ပုံရလေးသိတာကတော့ဘယ်သူကသိဒါလို့လည်းမရှိပြောမှာပါလေဒါရမတို့နာရမှာပြည့်တယ်ဆိုတော့နာရကိုပညာလေးကလိုက်ရှိနေတဲ့ရှင်နေရောက်အားရတဲ့ဘုံမှာပေါ်လာတဲ့ပညာလေးကိုနာရမှာခင်ဗျာအဲ့ဒီကိုစိုက်တာအဲ့ဒီမှာပြတ်တာပါလို့ဆိုတာသမာဓိကကျင့်ကြမှာခင်ဗျားတို့အားရတဲ့ဘုံရှိတဲ့ပညာကအဲ့ဒီနေရာမှာပြတ်တာပြတ်တာလို့ဒီမျိုးဒီလိုအဲ့ဒီနေရာမှာတော့သမာဓိကကျင့်ကြတယ်မှာပညာကရှိတယ်မှာဒါကြောင့်ဒါကြောင့်ဒီကမှာဒီမှာမယ်ယမန်တတိတွေကိုယမန်ကလာပြီးဆရာတဲ့ပုဂ္ဂိုလ်တွေဒီကမိဘသောတိကနာမပါဘဲနဲ့ဒီလိုပြီးပါသောတိကနာကတော့တော်တော်ကိုလိုက်ပြောမှာပဲဗျာတော်တော်ခင်ဗျားတို့နဲ့တော်တော်ပြောဆိုတော့ဒီတော်တော်ကိုလိုက်တယ်ဒီလိုရှိရှိတော့ဒီသူ့ဉာဏ်နဲ့ပါဟုတ်ပါဒါကြဒီမှာတော့ဘုရားတောင်းတဲ့ဓမ္မရင်းကိုကြည့်ဟုတ်လားဒီလိုကတုတ်တော်တွေလိုက်ဖို့ပါဆိုလိုက်ပြီးဟိုကြတော့ယဉ်တတ်ခံလို့နေရာနဲ့သင်ကြည့်တဲ့အခါယဉ်နေရှိတဲ့ဉာဏ်ခုံကြပြီးနေတဲ့အခါကျတော့သူတို့ကတော့ပညာသားတို့ကယဉ်တန်တဲ့ပေးနေရှိနေလို့သိမှာပါမသိဘူးအဲ့တော့ဘုရားတောင်းတဲ့ဘာလဲလို့ယဉ်နေကြောင်းနဲ့ကောင်းကောင်းနားလည်းတဲ့ဒီလိုကလည်းတန်းနေပါမယ်ဓမ္မရင်းနဲ့ပါပဲလို့မသိဘူးဉာဏ်မပါပဲမသိဘူးဒါတော့အရေးကြီးဆုံးကတော့ပညာမလို့ရလားအဲဒီလိုပြောလို့ပြောစစ်သက်မှတ်ပါဘယ်လိုမှရေးကြည့်လို့ပြောနေလဲဘယ်လိုရေးကြည့်လို့ပြောနေလဲအဲ့တော့ဓမ္မရင်းမရှိတဲ့ပုဂ္ဂိုလ်များကြတာငါတို့ဓမ္မရင်းအမရှိဘူးစိတ်တွေတောင်းကြည့်မြတ်ကြည့်ပြီးနေတော့ဒါကမှဆွေးနွေးတော့ဘယ်လိုပြောရဘယ်လိုပြောရအောင်ကိုယ်ရဲ့ကြောက်ကြစိတ်ကတောင်းကြည့်မြတ်ကြည့်ပြီးလောက်လာဓမ္မရင်းပါသေးရလားပြီးတော့ဘယ်လိုကိုယ်ကဟုတ်လားဒီမှာတော့လည်းရှိတယ်မသိဘူးနောက်မှဒီများကမိမိတို့ဥလာတော့မှဟုတ်ပါဘူးဒါပြီးနေတာတော့ဆိုတော့ဓမ္မရင်းမရှိဓမ္မရင်းကိုဝိတ္တရေတောင်းကြည့်မြတ်ကြည့်ပြီးတော့ကြားတော့ကကြံမှန်းပြီးလို့ကြည့်မသိတော့ဒီကားလို့ဓမ္မရင်းမရှိလို့မသိတော့ဟိုမှာဘာဖြစ်လို့နေလဲဆိုတော့ဉာဏ်သိတယ်ဒါကြောင့်ငါတို့ဓမ္မရင်းရှိပြီဓမ္မရင်းပညာဘယ်တော့မှမလိုက်နိုင်တော့ဘူးဒါကြောင့်ဓမ္မရင်းရှိမှသာလို့ပညာကလိုက်နိုင်တယ်ဆိုတော့သာကိုလည်းဆရာတို့သိချင်မှတ်ပါကျင်းဒါကြောင့်ဓမ္မရင်းပညာတွေဓမ္မတို့အလုံးမရှိဘဲနဲ့ညီညာကြီးအရေးကြီးတယ်ဆိုတာမှတ်ဓမ္မရင်းပညာတွေအရေးကြီးတယ်ညီညာကိုအရေးကြီးတယ်အခုမှမလန်ကြီးပါနဲ့ဆိုတော့လေဒီနေ့သိပါနေတယ်ဒါဖြစ်လို့ပါရတယ်ဆိုတော့လေယာကြီးကိုဘုံနေရအောင်အာသောပုံလို့ရှိကိုတရားတော့ဘုံနေရအောင်ပြောနားလည်လားအာသောပုံနဲ့ဉာဏ်မှာဘုံနေရအောင်လို့ပြောရတယ်အာသောပုံနဲ့ဉာဏ်မှာဘုံနေရအောင်လို့ဓမ္မရင်းလည်းလည်းရှိလို့ရှိရင်
ခဏပြောကြတော့ပြင်းနေတာကလာပြီဟုတ်လားခဏပြင်းရလုံးမျိုးနဲ့လည်းခဏတောက်ပြတဲ့တော့သွားပြန်ပြီအဲ့ဒါကြောင့်ဘယ်တော့မှခုဘူးမမသာရမှာကခင်ဗျားတို့အာသောဆိုနေနေတာကတခုခုလုံးနေအပြတ်အောင်နေဒါကဓမ္မရိလုံးအပြတ်ပညာလုံးကဒါကဓမ္မရိလုံးအပြတ်ပညာလုံးအပြတ်ဖြစ်သွားကြောင်းခင်ဗျားတို့မှာဒါကြတော့အဲ့ဒီဆိုလို့ရှိရင်ဓမ္မရိနဲ့ပညာကိုဘယ်သူမှမလွန်ရအောင်သိလိုက်သုံးပြီးကြတာမှဝေဒနာပေါ်လို့ရှိတယ်ဒါကြတော့နှစ်ခုပြန်ပြက်လိုက်ပြန်နေလိုက်တဲ့အခါကျတော့ဓမ္မရိယပိုဓမ္မပညာရှိဓမ္မဆိုတော့သင်္ခါရလေးတွေပြည့်နေကြဘူးဒီတကူလုံးပြတကူလုံးပြဘယ်နေရာပေါ်ပြက်လိုက်ဒီနေရာပေါ်လိုက်ပြက်လိုက်ဘယ်နေရာပေါ်လိုက်ပြက်လိုက်ဒီနေရာပေါ်လိုက်ပြက်လိုက်ဒါတွေကလည်းမြင်လာမမြင်ဘူးလားဓမ္မရိကလည်းပေါ်ရလိုက်ဖို့ပညာကလည်းပေါ်ရလိုက်ပြအဲ့ဒါပညာကပြီးတဲ့ပေါ်ရကိုမသိဓမ္မရိပို့ရလိုက်ပြအဲ့ဒါဓမ္မရိကိုကိုယ်ရပေါ်ရမှာပညာကပါတော့စုဓမ္မဘုရားသွားတဲ့အခါတော့အတူတူသွားတဲ့အခါတော့အတူတူသွားတယ်ခဏကဉာဏ်မြင်ရတယ်ဒီမဲ့ဟုတ်လားဉာဏ်မြင်အကြောင်းကောင်းကောင်းနားတဲ့ပုဂ္ဂိုလ်များပြောင်းကြကြရတော့ပြောကြတာပဲဟိုကြတော့ဉာဏ်အကြောင်းကိုသိတာကတော့သောတိတန်တန်မသိဘူးဒီရကဒုက္ခကပြီးတယ်သွားတော့ကတော့အတူတူသွားကြတာဒီတော့အတူတူဝင်ရတာဒီမှာတော့ဝေဒနာတော်ရဲကိုပဲဆိုဓမ္မရိနဲ့ပညာအတူတူဝင်ရဆိုတော့ကမြင်ရတယ်လေအပြတ်ဆိုတော့ဓမ္မရိကသိကုန်ပြီပညာကတော့ဒါကြောင့်ပညာမှသာလေနဲ့ငါတို့လူရပြီးကူဒါတိုက်ရောက်နိုင်တယ်ဆိုတာသုံးလို့ချလာပညာကမရောက်နိုင်ဘူးဆိုတော့ရမလို့သိချမှာပါအဲပညာကြီးခင်ဗျားတို့အတွက်မှာဆိုရေးကြည့်တယ်လို့သင်ရတယ်လေအခုဒီတောင်းမှာဆိုတာလေးလို့သိတဲ့ဆံဖတ်လိုက်ပါသိတဲ့ကံကမှရင်တယ်လားဒါကြောင့်ဘုရားတို့ကိုပြောပြီးကြလာနေတာဒီသိမတည်တဲ့ပုဂ္ဂိုလ်ကဒီကပြောလိုက်တယ်နဲ့ဘုရားတို့ပြောနေဓမ္မကြီးလို့နေဓမ္မကြီးလည်းပညာကမှတ်နေတယ်သိတည်တဲ့ပုဂ္ဂိုလ်ပြောလိုက်ပြီဒီမှာချင်းအခုမှတ်နေအဲ့ဒါသိမမှတ်လို့ဘူးလို့အိမ်ကြတော့ဘုရားလည်းပြောတယ်သိမမှတ်လို့ဘူးလို့ပြောလို့ချင်းဘုရားတို့ကလည်းဘုရားမပြောဘူးလားဘာလို့လဲမာရီလေကကြောင့်ပညာကမှတ်နေရလားအဲ့ဒါကြောင့်အိမ်ကြမမှတ်လို့ပြောလို့ချင်းသိချင်ဟုတ်ပါဘူးသိကြီးနော်ဘာလို့သိကြကောင်းဓမ္မရီလေသွားတယ်ဆိုတော့ဒီစိတ်ကဘယ်ရင်းကောင်းနေတယ်လို့မေးလို့မရှိဘူးဟုတ်ဘူးလားအဲ့ဒါမမှတ်လို့ကြောင့်အိမ်ကြယုံဘောကြလားငါတော့ပြောရလို့ရှင်ကိုယ်ကဒါပြောနေလို့ဆိုမျိုးစိတ်ကြောသွားနေလို့ဆိုဒီလိုမျိုးတော့မလို့လို့မျိုးကြလို့ဆိုလို့ရှင်အမေကလည်းဖြစ်တယ်ဒါတော့သူမျိုးဖြစ်ပြီလားဖြစ်ရရေးရတာတော့ဆိုလို့ရှင်သမာဓိမတာလို့ဘယ်မှာကတော့ဆိုပြီးသမာဓိမပါဘူးပညာလည်းမပါဘူးဆိုတော့အဲ့ဒါကြောင့်ဖြစ်ရင်သတ်ပုံပန်းနေပြီလို့ဆိုလို့အဲဒီလိုပြီးအဲ့ဒါကသူကြီးစိတ်ကိုသမာဓိသာပြီးကြလားသူကြီးစိတ်ကိုပညာနဲ့နာတာအနာကိုကြည့်တဲ့အခါမှာလည်းထို့ဒီသူကြီးစိတ်ကိုသမာဓိသာကိုသူကြီးစိတ်ကိုပညာနဲ့ကြည့်ပါဆိုတာဒါပဲဆက်သွင်းမတော်ဘူးမဖြစ်ဘူးမဖြစ်ဘူးလို့ဒီရေးအောင်ကြီးတဲ့ရေးနဲ့တရားဓမ္မတွေသူ့ပဲပြောနေတယ်အဲဒီမှာသမာဓိဒီဘုရားကတံပရမကာမေဝိညာဉ်ပြောနေသင်္ခါရနဲ့ဆရာမြတ်တော်အတ္တရဏီတိယမနာဆိုတဲ့ဥစ္စာကြီးသင်္ခါရတွေအပြည့်ပြည့်ကိုမြင်တာကဖြင့်သရဏတွေဝေဒနာတွေအပြည့်ပြည့်ကိုမြင်တာကဖြင့်ပညာကသာမြင်နိုင်တယ်ဝေဒနာရှိရာကိုဟောဒီမှာလို့မြင်ကြတာကတော့ဒါဖြင့်ခင်ဗျားတို့မှတ်ထားမျက်စိမြင်တဲ့လို့သိနေတာမှန်ဟုတ်လားမျက်စိမြင်တဲ့ကဒိဋ္ဌိရခင်ဗျားတို့မြင်ကြမြင်ဘူးခေါ်လို့ကြကြောဆိုတော့
ဒီနေရာလည်းပေါ်ရဒီနေရာလည်းပြရအဲ့ဒါဒီလိုဗျာဒီနေရာများလေးဒီနေရာကျက်တဲ့ဒုက္ခဝေဒနာလေးကသိသိမဆိုင်လာဘူးဆိုတာကဒါကခင်ဗျားတို့ကတော့ဖြစ်တယ်ပြောရရဲ့ဘုံမှာပေါ်လိုက်တော့ကိုပေါ်ရကစီရရင်မှာစုစုကြောက်ကြည့်နေတယ်အဲ့ဒီဒုက္ခဝေဒနာပေါ်ဘူးဝိညာဉ်ကမပြေမနဲ့ဖြစ်နေတယ်ခင်ဗျားတို့ကတော့တော့ဖြစ်ပေါ်ရပေါ်နေရာလေးမှာသိသိပြည့်တယ်လို့ကြည့်လိုက်လို့ဆိုရင်ဝိညာဉ်ကမပြေမနဲ့လာသေးတယ်အဲ့ဒါခင်ဗျားတို့ကအပြောင်းကြီးလို့နေတယ်ဝိညာဉ်ကကနေပြီးပညာကမလိုက်သေးဘူးဝိညာဉ်ကနေပြီးဝိညာဉ်ဒေါရလိုက်ဘုရားနာရရဲ့ရှိရခြင်းလည်းနော်အဲ့ဒါရှိရတာလည်းဘုရားရှိရမှာမလားမရှိဘူးဒီကရမတွေကတခါတော့ပြတ်ဖို့လာပြတ်အဲ့ဒီစိတ်ကြီးကိုခေါ်လာလို့ဆိုရင်လည်းခေါ်တာကအမှုလားအဲ့ဒါဝိညာဉ်ကနာပြီအဲ့ဒါဒီဘုရားရှင်တစ်ချက်နာအဲ့ဒါဒီကောမှာအဲ့ဒါဒီဘုရားရှင်နာရကဒုက္ခဝေဒနာအဲ့ဒါဒီကနာရဘုံနာရဝေဒနာအဲ့ဝေဒနာမဖြစ်ရဘုရားရဲ့မြတ်ဆုရှိဝေဒနာကမဖြစ်ရဒီဘုရားရှင်မှာဒီကျေဝိညာဉ်ကအမေဒီချက်ကိုဝိညာဉ်ကလိုက်ကြည့်ဒါခင်ဗျားတို့ကသိနေတယ်ဝိညာဉ်ကကြောက်ကြည့်တယ်ဆိုတော့ကောင်းလို့ရဒီဘုရားရှင်မှာလည်းနာလိုက်တာခင်ဗျားတို့ကဒီကကံဉာဏ်တမာတိပညာပြောင်းနေတဲ့တိုင်နဲ့မောင်ဆန်းနိုင်ရဲ့ဘုံမရှိဘူးဒီလိုကြီးတဲ့ဝိညာဉ်မှာတကားတော့စိတ်သေးပြီးကြလားဘာမှကဖြစ်မလားအားတော့ဆိုကြဒါလို့ကြောက်သေးပြီးတစ်ချက်ကြည့်ရင်မစိတ်ကြည့်ဒီဘုရားရှင်တစ်ချက်ကြည့်အဲ့လိုဒီကတစ်ချက်လာကြည့်ဒါပေမဲ့ခင်ဗျားတို့ဘယ်လိုမှာသူရလားဒါကခင်ဗျားတို့သုတိဇံမှာဆရာတော်လာရင်ကြီးနာနေမစိတ်ကြည့်နာမယ်ဒုက္ခဝေဒနာလာရင်တကယ်မှာဖြစ်အရိယာကတော့ဒီလိုဆိုကြည့်တယ်အရိယာကတော့ဒီလိုမဟုတ်ဘူးတဲ့ဓမ္မတို့ဒီစာပြောနေမှတ်တာအရိယာကတော့ဒီဘောပြင်မှာဒုက္ခဝေဒနာပေါ်ဒီလိုတူတူပဲပေါ်လာတယ်ပေါ်လို့ရှိရင်အဲ့ဒီပေါ်တဲ့ဝေဒနာလေးကိုနည်းနည်းဖြစ်ပြဖဲဆိုပြီးအဲ့လိုရှိပေါ်တယ်ကျန်ရှိဉာဏ်နဲ့ပြန်ရှိတယ်ဒီကတော့ဘုရားတစ်ချက်ပြောရင်ဒီကတစ်ချက်ပြန်ဖို့ဘုရားလည်းဟောတစ်ချက်ပြောတယ်ဆိုဝင်းလို့ရအောင်မဆက်ခံတယ်ဒါကြဒါလို့ကြောက်ခဲတံချက်ပြုလုပ်နေတာမဆက်ခံအရိယာကတော့ဒီလိုမျိုးကြောက်ခဲတံချက်ကိုသူကတစ်ချက်ကြည့်ရရင်ဆိုလိုက်တော့ပြန်ကိုယ်ကြည့်ရရင်တော့တခါမြင်နဲ့အိဋ္ဌနဲ့တစ်ချက်ပြန်ဆိုလို့ဘုရားလေးကြီးကအဲ့ဒီလိုကြွားတော့ဘာလို့ကြပြီးတော့ရင်းကြရတာဒါလို့ခင်ဗျားတို့ဘယ်လိုလုပ်ကြမလဲဆိုတော့ရင်းကြဘယ်လိုလုပ်ကြမလဲဒီလိုရှိရဘယ်တစ်ချက်ပြန်ဆိုရတယ်ဒီလိုရင်လည်းသက်သက်ဆိုတော့ဝေငါမဟုတ်လားအဲ့ဒီကြတဲ့ဝေငါလေးကဘုန်းကြီးကဆိုတော့မလားတဲ့မင်းမလာဘူးကွာမလာဘူးဆိုဝင်နေပြီဆရာဘုန်းကြီးကဓမ္မကြီးနဲ့ဒီနေ့ဆိုလာလာအဲ့ဒါတွေကသိကြတယ်မြင်မြင်သိလိုက်ဆိုတော့ခင်ဗျားတို့ဝင်းနေမှာသူလာနေပြီအဲ့ဒီလိုရှိနေတဲ့ပုဂ္ဂိုလ်ကြလာတော့ဘိုးတဲ့ဗုဒ္ဓဓမ္မကိုအရိယာဖြစ်ဒီလိုလည်းမဆက်ခံရတယ်နော်ဒီကားမျိုးမှာတစ်ကျအရိယာကြီးတယ်မှာမဆက်သိခါအရိယာကတော့သူကဝေဒနာကကြောက်ကြရဲ့ဒီကားမျိုးတစ်ချက်နာအောင်လုပ်လိုက်သူကမနောဘကနေပြီးသူနာရနေတာပြန်ပြီးတော့ထုတ်လိုက်ဒီကတစ်ချက်ငါရတစ်ချက်ပဲဆိုတော့ဘယ်ကဆက်ပြီးလာရဲအဲ့ဒါအရိယာနဲ့သိဖြစ်တယ်ဘာကွာတယ်ဆိုတာပေါ်လာကြတယ်ဒီလိုမျိုးမဆက်ခံရဒီဘာကြောင့်လဲဆိုဝိညာဉ်ကမဆက်ခံရတော့ဆက်ခံရတော့မနာဘူးလားအရိယာကတော့ဘယ်လိုလုပ်လဲဒီကဒီကကိုဒါကြောင့်ဒီကဒုက္ခဝေဒနာတစ်ချက်ရှိသွားရင်ဒုက္ခဝေဒနာပေါ်လိုက်တယ်ဆိုတော့ဒုက္ခရယ်ဉာဏ်နဲ့ပြီးတဲ့ကာလသိသွားရင်ဒုက္ခဝေဒနာတွေကဖြစ်ပြတဲ့သွားလို့ခါရရှိဒါကြောင့်အရိယာများကြတာဘယ်လိုဝေဒနာလာသူတို့မှာအကျိုးမပြတ်ပါဘူးအရိယာတွေနဲ့ဘယ်လိုဝေဒနာလာအကျိုးမပြတ်ဘူးဆိုတော့ကိုယ်ကပြန်ဖြစ်ဘုရားကတော့ဝိသုနာရဲဆိုကိုယ်ကထားကြတယ်အမြင့်ဆုံးဓမ္မရဲ့တောင်ပြောလို့ရှိတယ်ဆက်လို့ရှိတယ်ဒါရမတွေကတော့ဆိုလိုက်တာအမှန်တရားတောက်ကရှိသေးတယ်လူကစားကြတယ်ဘာဖြစ်တာလဲမဖြစ်ဘူးဝိညာဉ်မှာတစ်ချက်တိုက်ကြတယ်ဒီနောက်ကလည်းမျိုးလုံးညာလဲဟုတ်လားအမျိုးဘူးတက်ကြ
အနာချက်ပေါ်အဲဒီအနာကနေပြီးဆက်ပြီးဒီနေ့ကနေတော့နေတာဟာရရောက်ပြီးပေါ်လာဆက်ပေါ်လာတော့ရုပ်ကြီးကျင်းနေတယ်ကျိတ်ဆိုမျိုးကံကောင်းကြီးချက်ဘာလို့ကြကျင်းကျင်းလာတော့ဆိုပြီးလူတွေကအရိယာစိတ်ဒီရကြသလားပေါ်တဲ့နေရာပါလို့ပေါ်တဲ့နေရာညင်းနေတဲ့ချက်ပြန်ထုတ်အဲဒီကနေညင်းထားအဲဒီကနေပြန်ပြီးသူ့ပြန်ထုတ်ဝေဒနာကိုဒီကတစ်ချက်ကိုကိုယ်ရတစ်ချက်လို့ပြောမလားအဲဒီလိုဆိုရင်ကျင်းတဲ့ခင်ဗျားတို့ဘယ်မှာပြောတယ်ကိုယ်ကနာရေးစိတ်မနာဘူးပေါ်လာသိပြီလားကိုယ်ကနာရမလားစိတ်ကနာရေးခင်ဗျားတို့ကကိုယ်နာပြီးဆိုတော့စိတ်ကလည်းမခံကျင်ဘူးကိုယ်နာရင်စိတ်ကစိတ်ခံကျင်မှာမဟုတ်ဘူးကိုယ်နာရင်စိတ်နာကုန်ဒီကလည်းလုံးလုံးဟုတ်လားအရိယာကတော့ကိုယ်နာတယ်စိတ်ကနာဘာလည်းနာလဲတဲ့ဆိုညနေပြန်ကြည့်လိုက်ခင်ဗျားတို့ကကိုယ်နာရင်ပါတော့ခင်ဗျားတို့မစမ်းမိဘူးကိုယ်လည်းတန်ရာတစ်ချက်ရည်သိမှာရောအဲ့ဒါဘုရားပြန်ခေါ်တယ်အရိယာကတော့ကိုယ်ကနာတယ်သိမှာဘူးတဲ့ကိုယ်ကနာဒုက္ခဝိညာဉ်ပေါ်တယ်မနှဲရနေပြီးကာလဖြစ်ဖြစ်ရှိဆိုင်ဆိုဖြစ်ဖြစ်ကညံပြည့်နေတယ်နာရစိတ်ကိုသိရတယ်ဒါပေမဲ့ငါတို့နာရိယာနဲ့ကြာတော့ဒုရိယာပြောင်းလို့ဆိုလို့ရှိရင်တစ်ချက်သာနာလို့ဖြစ်ဖြစ်ရှိတစ်ချက်ကတော့ဘုရားလည်းကြားလို့မရဘုရားလည်းဒီကဘိုးရင်းတော်လို့ဆိုဒုက္ခဝိညာဉ်ပေါ်လာတယ်ဘုရားကြားလို့မရတစ်ချက်လာဒါကမဆက်မတိုက်လို့ရှိရင်အရိယာဒါကံရင်းမဆက်တဲ့ရင်ပါတော့ဒါကြောင့်ရမရဒီနေ့ကစပြီးဘောဝနာပေါ်လာလားတစ်ချက်သာတိုက်ခံပြီးဖြစ်တယ်လည်းဖြစ်ဒီကလာလည်းပြောလို့ရှိရင်ဒီကဒုက္ခဒုက္ခသမာဓိပညာကဒါကြောင့်သမာဓိပညာဆိုတာသမာဓိဝိရိယသတိဆိုတာသမာဓိမြတ်ခြင်းလို့ပြောတယ်အဲဒါကြောင့်သမာဓိပညာတွေကမတ်တတ်တယ်သမာဓိပညာလာတော့ဟိုကနောက်တစ်ချက်လာနေလေလာနေကအရင်လာနေကြဘယ်လဲတော့လာသေးရဲ့အဲ့ဒါကိုစိတ်ကြတာကသမှုရတယ်ဒါလိုစိတ်ကြလို့ရှိရင်ဒါတောင်တော့ဇာတိဗရာမရဏမလာတာကရင်းရလားဒါပေမဲ့ဝိနည်းတရားမှာခင်ဗျားတို့အရိယာနဲ့ဘုရားရှင်သိကြလားအရိယာကတော့ဒုက္ခဝေဒနာဆိုးပဲပြောလို့ရှိရင်ပြန်ကြည့်ဘုရားရှင်ကတော့ဒုက္ခဝေဒနာဆိုးပဲပြောရင်သိကြရမှာကိုယ်လုံးမှာစိတ်လုံးမှာအရိယာကတော့ကိုယ်ရမှာဘုရားရှင်ကတော့ဒါပေမဲ့ငါတို့ယောဂီသမားတွေကြတာဒီလိုမလုပ်ကိုယ်ရမှာရဲ့စိတ်နာဘူးလေဒီလိုသိတာရင်းရလားဘယ်ရင်းနေဒီရင်တော်ကြအောင်သာ